ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်များအားလုံးကို Health Fit Season 10ဆက်မကနေပြီးကြိုဆိုပါရခင်ဗျာ။အဲဒီတော့ကျွန်တော်ဒီနေ့ညနေမှာဆလို့ရှင်လဲပရိသတ်တွေအတွက်ကျွန်မနဲ့ပတ်သက်ပြီးတော့ဘုဟုသုတရစရာအကြောင်းအရာတစ်ခုကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာ။အဲဒီတော့ဒီကနေ့မှာကျွန်တော်ပြပြဖို့အတွက်ရွေးချယ်ထားတဲ့အကြောင်းအရာကတော့ Watch Channel ဒါဒီအကြောင်းအရာကိုပရိသတ်များအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာ။အဲဒီတော့ Watch Channel ဆိုရင်တော့ကျွန်တော်တို့ဒီမှာဘာကြောင့်ဖြစ်ရလဲဒီလိုဖြစ်လာပြီးဆိုရင်ကျွန်တော်အနေနဲ့ဘယ်လိုမျိုးကုသမယ်ပြီးတော့မဖြစ်အောင်ဘယ်လိုမျိုးကျွန်တော်ကာကွယ်ရမလဲဆိုတဲ့အချက်လက်တွေပြည့်ပြည့်စုံဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ။အဲ့တော့ပြည့်ပြည့်စုံဆွေးနွေးတင်ဆက်ပေးဖို့အတွက်ဆရာဖေခေါ်သွားမှာဖြစ်ပါရခင်ဗျာ။မင်္ဂလာပါဆရာ။ Okay မင်္ဂလာပါဗျ။အဲ့တော့ကျွန်တော်တို့ဒါ Watch Channel ပေါ့နော်။ Okay ။အဲ့တော့ Watch Channel ရဲ့ပုံစံဘယ်လိုမျိုးရှိမလဲ။ဟဲ့ပြီးတော့ကျတော့ဘာကြောင့်ဖြစ်ရတဲ့တကယ်လို့ဖြစ်လာပြီဆိုလို့ရှိရင်သူ့ရဲ့လက္ခဏာတွေကဘယ်လိုရှိမလဲဆိုတာသိချင်ပါရခင်ဗျာ။အဲသူဒီကျွန်တော်တို့အမျိုးသမီးများဖြစ်များတယ်အသက်30နဲ့50ကျားရဲလောက်မှဖြစ်တာပို့ပြီးတော့များတယ်ဟုတ်ကဲ့เนาะပြီးတော့အဲ့လိုမျိုးဟိုမျိုးတွေမှာဒါမျိုး watch channel မျိုးတွေရှိပူရင်ဒါဖြစ်ဖို့အခွင့်အရေးပို့ပြီးတော့များတယ်ပြီးတော့ငကူမှာ watch channel ခဏခဏထွက်ဖူးတဲ့လူမျိုးเนาะဒါမျိုးစင်ပို့ပြီးတော့ဖြစ်ဖို့များတယ်ပြီးတော့အသားရောင်အပြင်အသားရောင်ဖြူတဲ့လူမျိုးပေါ့နော်အသားရောင်ဖြူတဲ့ဘက်ရောက်တဲ့လူမျိုးတွေမှာပို့ပြီးတော့ဖြစ်တာများတယ်ပြီးတော့ဖြစ်ရင်သူဒီကျွန်တော်တို့မျက်နှာတွေနှစ်ဖူးတွေပါးတွေလဲပင်းနေခြင်းမတည်တည်မှာတွေလည်းဖြစ်နိုင်တယ်เนาะဟုတ်ကဲ့ပါပြီးတော့တစ်ခါလေးမှာရောင်ရမ်းနာတွေနာကျင်နာတွေဒါမျိုးတွေဖြစ်နိုင်တယ်ပြီးတော့တစ်ခါလေးမှာဆိုရင်သူဒီဒီမြက်ခွန်နေဟလာမာမဖြစ်နိုင်တဲ့ကြောင်ကျွန်တော်တို့မျက်လုံးကြည့်တဲ့နေရာမျိုးအစင်မပြောရတာမျိုးတွေเนาะမျက်လုံးမှာအစ်တာမျိုးဖောင်းတာမျိုးရောင်တာမျိုးတွေအဲဒါမျိုးတွေလည်းဖြစ်နိုင်တဲ့ဒါရှိတယ်ဗျเนาะအဲပြီးတော့သူဒီတချို့ဟို infection နဲ့တွဲသွားနိုင်တယ်ပေါ့နော်ဥပမာပြင်ကျွန်တော်တို့အပတ်ဝန်းကျင်မှာရှိနေတဲ့ bacteria တွေပြီးတော့ mites အမုံမွှားလေးတွေစသည်အပြင်နော်ဒါကြောင့်လည်းဖြစ်ဖို့ခွင့်ရရှိတယ်ပြီးတော့တစ်ခါလေးမှာဆိုရင်သူဒီဆဲလေးတောက်တာပေါ့နော်ဆဲလေးတောက်ခြင်းကြောင့်လည်းသူဒီဒီဟာပို့ပြီးတော့ဆဲရဖြစ်နိုင်တာပေါ့နော်ပို့ပြီးတော့များသွားနိုင်တယ်ပေါ့အဲဒီဟာဒီဘာကြောင့်ဖြစ်လဲကိုကျွန်တော်တို့လိုက်ပြီးတော့စမ်းသပ်ရတာပေါ့နော်ဥပမာပြင်မိမိဒီဘာနဲ့မတည့်ဘူးလဲအဲဒါမျိုးလေးတွေစမ်းသပ်ရတယ်ပြီးတော့ဒါသည် infection ကြောင့်ဖြစ်တာလားအဲဒါမျိုးလေးစမ်းသပ်ရတယ်ဘာလို့ဆိုတော့ဒီခါလေးမှဆိုရင်ကျွန်တော်တို့ဟိုတချို့အစားအစာစားလိုက်တဲ့အားမျိုးမှလည်းဖြစ်နိုင်တယ်ဥပမာအရင်ပူလွန်ဆက်လွန်တဲ့အားမျိုးစားလိုက်တာမျိုးမှလည်းဖြစ်နိုင်တယ်အဲပြီးတော့တချို့ရင်နှွေးနဲ့ရေချိုးတဲ့ပုံစံမျိုးပေါ့နော်ဒါမျိုးမှလည်းဒီခါလေးထွက်တာမျိုးတွေလည်းရှိနိုင်တယ်အဲပြီးတော့ဆဲလေးတောက်တာအရက်တောက်တာဒါမျိုးတွေမှလည်းပို့ပြီးတော့များလာမျိုးရှိနိုင်တယ်အဲတော့ကောင်းတာကတော့မမိသည်အဲဘယ်ဟာလောက်အပီးမှာဒါပို့ပြီးတော့ညားလာလဲထွက်လာလဲเนาะအဲ့ဒါမျိုးလေးအရင်သိအောင်လုပ်တာပို့ပြီးတော့တင်တော်တယ်တချို့တွေဆိုလဲဥမာနေဘူးတဲ့သွားတဲ့ခါမျိုးမှာပို့ပြီးတော့အဲအတိသာလာတာမျိုးတွေဖြစ်နိုင်တယ်အဲ့တော့ဘာကြောင့်မမိဒီဒါမျိုးဖြစ်နိုင်လဲဆိုတာတစ်ချက်အခြေတင်တယ်ပြီးတော့ကောင်းတာကတော့မမိအဲဖြစ်တဲ့ cause ပေါ့เนาะဖြစ်တဲ့အကြောင်းရင်းဒါကိုတက်နိုင်ရင်ရှောင်းတာပို့ပြီးတော့တင်တော်တယ်ဥမာပဲဒီအရက်ဆက်လေးတောက်တယ်လို့ဆိုရင်လည်းဒါလုံးဝဖြတ်တင်တာပေါ့เนาะအဲ့ပြီးတော့နောက်ပြီးတော့ဒီနေဘူးတဲ့သွားတဲ့ဟာဆိုရင်တချို့ဒါမျိုးပို့ပြီးတော့ထွက်လာတာမျိုးရှိတတ်တယ်เนาะဒါမျိုးဆိုရင်နေဘူးတဲ့မထွက်ခင်မှာ SPF အနည်းဆုံး30လောက်ပါဝင်တဲ့ဟာလာ sunscreen လေးကိုလိမ့်ပေးမယ်ပြီးတော့နေဘူးတဲ့သွားတဲ့ခါမျိုးဆိုရင်ဒီဟိုမိမိရဲ့ခန္ဓာကိုယ်ကိုလုံခြုံတဲ့အဝတ်အစားမျိုးဝတ်မယ်ပြီးတော့ tea အုတ်ထုပ်စသည်အပြင်ပေါ့เนาะနေဘူးတန်ကိုကာကွယ်မဲ့အားမျိုးလေးတွေသုံးပေးမယ်စသည်အပြင်မိမိဘာနဲ့ထိတွေ့ပြီးတဲ့ခါမှာဒါပို့ပြီးတော့များလာတယ်လည်းဖြစ်လာတယ်ဆိုတာကြည့်ပြီးတော့တရားကိုရောချောင်ပြလို့ပြင်ချင်အပြင်ဒါသက်သာစေပါလေဗျာအဲဒီလိုမျိုးဖြစ်လာတဲ့ခါမျိုးဆိုရင်ဘာကြောင့်ဖြစ်လဲဆိုတော့ cause ဟာလာအကြောင်းအရာများစွာရှိတယ်အဲပြီးတော့တချို့ဟာမျိုးဆိုရင်ကျွန်တော်တို့တက်ကြွနားလဲတဲ့ဆရာဝန်နဲ့တွေ့ဟောပြသပြီးတော့ဆရာဝန်ရဲ့ပြုစုကုသမှုကိုခံယူသင့်ပါတယ်ဘာလို့လဲဆိုတော့တချို့ဆေးတွေမှာသူဒီ side effect တွေရှိတယ်ဘေးထွက်ဆိုးကျိုးတွေရှိတယ်အဲဒါကြောင့်တက်ကြွနားလဲလူညွန်ကြားတဲ့ဆေးတွေဒါအသုံးပြုသင့်ပါတယ်အဲတော့မိမိမှာဒီလိုမျိုး watch channel လိုမျိုးဖြစ်လာတယ်ဟာလာအေးပြားမှာဒီလိုမျိုးအနီရောင်အမျိုးတွေဖြစ်လာတယ်ပေါ့နော်ဒါမျိုးတွေဖြစ်လာတယ်ဆိုရင်ကျွန်တော်အချိန်ဆွဲမနေပဲနဲ့တက်ကြွနားလဲဆရာဝန်နဲ့တွေ့ဟောပြသမယ်ဆရာဝန်ရဲ့ပြုစုကုသမှုကိုခံယူသင့်ပါတယ်ဗျโอเคပါဆရာပြပြဆုံးဆွေးနွေးပေးရကျေးဇူးများကျေးဇူးတင်ပါခင်ဗျာโอเคပါကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာပရိသတ်များခင်ဗျာပရိသတ်များအခုရှူစာအပိနေတော့ health fit season ပဲဖြစ်ပါတယ်ခင်ဗျာအဲဒီတော့ကျွန်တော်တို့ရဲ့ဒီနေ့တင်ဆက်မှုဟာ solution တော့ပရိသတ်များရဲ့ကျန်းမာရေးဆိုင်ရာဘဝတူတာတိုးဝမှုမှာအထူးပဲအထောက်အပံ့ဖြစ်နိုင်မယ်လို့ယူဆပါတယ်ခင်ဗျာအားပေးကြတဲ့ပရိသတ်တွေအနေနဲ့ကျွန်တော်ရဲ့ season ကိုကြိုင်းနှင်သက်ပြီးတော့ like share comment လာပြီးရေးတင်နေဆိုရင်လည်းကျွန်တော်တို့မှာ official facebook fan page ရှိပါတယ်ခင်ဗျာအဲဒီ fan page ကိုလည်းလာရောက်လဲပတ်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာအားပေးကြည့်ရွှေပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာကျွန်တော်အားလုံးမနေ့ဖြန်မှာပြန်လည်ပြီးဆွေးနွေးပါမယ်ခင်ဗျာ